เยาะเดกินเจซุรอ so so ูจิมะมาเลจองนอกบัตโตอาพิงตูรุกวาเซนจินคอนอายิโพยะตวัเยโรมินากัตติจันคันจิซะคุเนอะไพงเกโกมาตะเซเซนนอลองตีคัทติ้งทออะยาทัทเซนเลตอิอะลอนโยยวินทอตะบอชีอิเซนนอลองตะบอโกอะเปดูติไหนตะนิงาทาโรฟยาตีลูอตีตีโดอามิมิโดอะจิ่นไตมิมิโดคันไททออะโจอะพิตโกเปจิงกา နှလုံးကြောက်ရွတ်တို့ကိုစစ်စစ်စစ်ကြောတဲ့ဤကျွန်တော်ဒီနှုတ်ကဝတ်တော့မှာစိတ်နှလုံးအကြောင်းကိုဖော်ပြပါတယ်ကျွန်တော်တို့ရဲ့စိတ်နှလုံးကတဲ့ခက်သိမ်းသောအရာထက်ဆင်းလဲတဲ့အလွန်ယိုယွင်းတဲ့သဘောရှိတယ်လို့ဖော်ပြပါတယ်အဲ့ဒီစိတ်နှလုံးသဘောကိုဘသူသိနိုင်တနည်းဘုရားသခင်ကသိပါတယ်ဘုရားသခင်ကကျွန်တော်ရဲ့စိတ်နှလုံးကိုစစ်ဆေးတဲ့ဘုရားရှင်ဖြစ်တယ်ကျွန်တော်နှလုံးသဘောကိုဘုရားသခင်ကစစ်ကြောပြီးတော့တဲ့ အဲ့ဒီကျွန်တော်တို့ရဲ့အကျင့်တိုင်းအချိုးအပြစ်ကိုစက်ပြေးတဲ့ဖရာရှင်ဖြစ်တယ်ကျွန်တော်တို့အကျင့်တိုင်းအချိုးစာရရမယ်အပြစ်ကိုလည်းစာရရမယ်အဲ့ဒီအပြင်မှာထွက်ပေါ်လာတဲ့အကျင့်ကဘယ်ကနေထွက်ပေါ်လာလဲဆိုရင်တော့နှလုံးသားကနေထွက်ပေါ်လာတာဖြစ်တယ်ဒါကြောင့်မို့ထတော်ဖရာကနှလုံးသားကိုစစ်ဆေးတယ်လို့ဖွပြပါတယ်ကျွန်တော်တို့ရဲ့နှလုံးသားကိုစစ်ဆေးပြီးတော့ကျွန်တော်တို့ကိုအချိုးပေးမယ်ကျွန်တော်တို့ကိုအပြစ်ဖြစ်စေမယ်ဖရာသခင်ကဖွပြပါတယ်ဒါကြောင့်မို့ကျွန်တော်တို့နှလုံးသားကအင်မတန်ရေးချိပါတယ် ကျောင်းနှလုံးသားသည်ဖះရခြင်းနှစ်တသောနှလုံးသားဖြစ်ဖို့လိုအပ်တယ်ဖះနှစ်တတဲ့သဘောရှိမဲ့ဖះရဲ့သဘောနဲ့ပြည့်မဲ့ဆိုရင်တော့ကျွန်တော်အပြင်ပန်းလောက်ဆောင်မှုတွေကလည်းဖះနှစ်တတဲ့သဘောနဲ့ပြည့်လာမှာဖြစ်ပါတယ်ရှေးမကုခွေဝင်ခန်းကြီးခုနှစ်အပိုင်းငယ်20မှာတခင်ရှုကပြောလဲဆိုရင်လူအတွင်းမှာထွက်တော်အရာမုကာလူကိုညံ့ညူးစေတော့အရာဖြစ်၏လို့ဖော်ပြပါတယ်လူရဲ့နှလုံးသားထဲရာနေထွက်လာတဲ့အရာကလူကိုညံ့ညူးစေတဲ့အရာဖြစ်တယ်လို့ဖော်ပြပါတယ် တခရင်ရှုကလူရဲ့အတွင်သောဘကိုအင်မတန်မှအဓိကထားပြီးတော့တုံသင်ခဲ့တယ်ဆိုတော့ကိုခရစ်ဝင်ကျမ်းတွေမှာကြည့်ရင်တွေ့နိုင်ပါလေ။သူ့မယားကိုပြစ်မှားခြင်းအပြစ်တွေ၊မိမလုံးနဲ့မှားယွင်းခြင်းအပြစ်တွေ၊လူအသက်ကိုတတ်တဲ့ကိစ္စတွေ၊သူ့ဥစ္စာကိုခိုးတဲ့ကိစ္စတွေ၊လောဘလွန်ကျူးတဲ့ကိစ္စတွေ၊မနာလိုခြင်းသဘောတွေ၊လှည့်စားခြင်းတွေ၊ညှဉ်းညူခြင်းတွေ၊ညူဆူခြင်းတွေကဘယ်ကနေထွက်ပေါ်လာလဲဆိုရင်တော့စိတ်နှလုံးသားထဲကနေထွက်ပေါ်လာတယ်။သူ့အထရေပြအောင်ပြောဆိုမယ်။ ထောင်းလ oa ဆောကားပြီးတော့မာနာနဲ့အသက်ရှင်မဲ့လျှက်ပေါ်ပြီးတော့မတီကြည်တဲ့အသက်တာနဲ့အသက်ရှင်ရခြင်းကနှလုံးသားကအေးခန့်ဖြစ်ပါတယ်။စိန့်နှလုံးမကောင်းတဲ့အခါမှာအရာခသိန်းကရူယွင်ပြည့်စည်သွားတယ်။ဒါကြောင့်မူချေသုံးကျော်စီတိုင်းလောကမှာနှလုံးသားမလှတဲ့သူတွေကနှလုံးသားမကောင်းတဲ့သူတွေကမှာရွင်တဲ့အမှုတွေကိုပြုတ်တတ်ကြပါတယ်။ ဒါကြောင့်မို့ကျွန်တော်တို့ရဲ့နှလုံးသားလှဖို့အင်မတန်ရည်ကြီးတယ်ကျွန်တော်တို့ရဲ့မိသားစုမှကျွန်တော်တို့ရဲ့သားသမီးတွေကျွန်တော်တို့ရဲ့ပတ်သက်တဲ့သူတွေကနှလုံးသားလှတဲ့လူတွေဖြစ်မယ်ဆိုရင်တော့အင်မတန်မှပျော်ရစရာကောင်းတဲ့ပဝန်းကျင်ကိုဖန်တီးနိုင်မှာဖြစ်ပါတယ်။ဥပမာတွင်စိတ်နှလုံးသားထဲမှာစိုးညှမှုတွေနဲ့မကောင်းမှုတွေနဲ့ပြည့်နေမယ်ဆိုရင်တော့မာယွန်းတဲ့အလौရတီးကိုပဲလုံးမိမှာဖြစ်ပါတယ်။ကျွန်တော်တို့တမကြင်စာထဲမှာရှင်ဘီယံရှောလူရဲ့အတ္တဓာနဲ့ရှင်ဘီယံဒါဝွေရဲ့အတ္တဓာနှစ်ခုကိုထိုးချင်ကြည့်တဲ့အခါမှာ ထုန်န <the> <together> ှစ်ယောက်လုံးရဲ့ဘဝမှာအမားမခင်ပါဘူး။တိုးရွင်ရှင်ရှောလူရဲ့နှလုံးသားကိုဘုရားသခင်မှနှစ်သက်ဖို့ဒါဝိရဲ့နှလုံးသားကိုတော့ဘုရားသခင်ကဘလို့ပြောလဲဆိုရင်တော့ငါရဲ့စိတ်တဘောနဲ့ညီညွတ်တဲ့သူလို့ဒါဝိကိုမှတ်တမ်းတင်ပါလေ။ဒါဝိရဲ့နှလုံးသားကဘုရားရဲ့အလိုတိုင်းအသက်ရှင်တယ်။ဘုရားသခင်နှစ်သက်တယ်။သူ့ရဲ့စိတ်နှလုံးသားကိုဘုရားသခင်ကြိုက်တယ်လို့တမန်ကျမ်းစာမှာတွေ့ရပါလေ။ဘာကြောင့်လဲ။ရှောလူရဲ့အသက်တာထဲမှာမာပြင်းမှုကိုကြိမစွရင်တော့လူအနေနဲ့လက်ခံလို့ရပါလေ။ ရှ premises, ောလူကိုဖယားသခင်ကအာမလတ်လူမျိုးတွေကိုရှင်းရှင်းဖြက်စီးခိုင်းတယ်။တလိဆိုင်နရစာအကုံတက်ပြက်ရမယ်အကုံဖြက်စီးပြရမယ်။တို့ရုံရင်းရှောလူကဖယားသခင်အမိန်တော်တိုင်မလို့ဆောင်ဘဲနဲ့ကောင်းတဲ့သိုးတွေနွားတွေရှင်ပြန်အကတ်မဆပြီးတော့သူကအရှင်ဖမ်းလာခဲ့တယ်။သိုးတွေနွားတွေကိုလည်းသူကမဖြက်စီးဘဲနဲ့ကောင်းတဲ့နေရာတွေကိုယူလာခဲ့ပါလား။ဖယားသခင်ပြောတဲ့အတိုင်းမလုပ်တဲ့အခါမှာရှောလူကိုဖယားသခင်ကစိတ်တော်နဲ့မတွေးတော့ဘူး။ရှောလူကိုပယ်လိုက်တယ်ဆိုတော့တွေ့ရပါလား။ရှွန်လူလောက်ခဲ့တဲ့အမားကဘာမှတိတ်မဟုတ်ဘူးနော်။ ဒါဝိတ်ကအမားကလူအနေနဲ့ခြင်းတော့ပူကြီးပါလေ။ဒါဝိတ်ကသူ့ရဲ့ဆစ်သူကြီးဥရိယာရဲ့မိတ်မဖြစ်တဲ့ဘာသီဘောက်ကိုပြင်မာတယ်။ဘာသီဘောင်းနဲ့အတူအိတ်လိုက်တယ်။သူ့ယောက်ျားကရှေ့တန်းမှာဆစ်ထွက်နေတဲ့အချိန်မှာသူကဘာသီဘောင်းနဲ့အတူအိတ်မိသွားတယ်။ဘာသီဘောင်းမှာကိုဝင်ရလာတဲ့အခါမှာဒါဝိတ်ကအကြံစီတစ်ခုစံခဲ့ပါလေ။ဥရိယာကိုရှေ့တန်းကနေပြန်ခေါ်ပြီးတော့ဘာသီဘောင်းနဲ့အတူအိတ်ခိုင်းပါတယ်။ ဦးရိယာကလည်းဘာသီဘားနဲ့အတူပြမအိပဲနဲ့သူ့ရဲ့လို့ဖို့ဆောင်ဘွက်တွေကဟိုးရှိတဲ့ဆင့်မျက်နာမှာစစ်တိုက်နေရတဲ့အတွက်ကြောင့်သူကသွားမအိပဲနဲ့နန်းတော်တကောက်သွားမှာပဲအိတ်ခဲတယ်လို့တမန်ကျန်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ဒါဝိတ်ကဦးရိယာကိုတေစီဖို့ရန်ထွက်ယွာဘွားကိုစာရေးပေးပြီးတော့ဦးရိယာကိုရှိတဲ့ဆင့်မျက်နာကိုပို့ခိုင်းလိုက်တယ်။ဦးရိယာကပြေးဆုံးသွားခဲ့ပါလေ။ဒါဝိတ်ကသူ့မယားကိုပြစ်မားရုံမဟုတ်ဘူးသူ့ယောက်ျားကိုပါတပ်ပလိုက်တယ်။ တကယ်ဆိုရင်ရှင်ဘင်ရှိုးလူရဲ့အပြစ်နဲ့ဒါဝိရဲ့အပြစ်ကိုကြည့်မယ်ဆိုရင်တော့ဒါဝိကပုတ်ကြီးလေးတဲ့အပြစ်ကိုကျူးလွန်တယ်လို့ကျွန်တော်ထင်เสียအကြောင်းရှိပါတယ်။လူအနေနဲ့ကြည့်မယ်ဆိုရင်တော့ရှိုးလူကဘာမှမဟုတ်ပါဘူး။သူကောင်းပွဲစွဲတိုးရိနွားတွေကိုပြန်ယူလာတာပဲရှိတယ်။ဒါဝိကတော့သူ့မယားကိုလည်းပြစ်မာတယ်သူ့ယောက်ျားကိုလည်းတတ်ပြစ်တယ်။တကယ်ဆိုရင်ဒါဝိကိုဘုရားသခင်ကမုန်းရမှာမဟုတ်ဘူးလား။ဒါဝိကိုညင်းပယ်ရမှာမဟုတ်ဘူးလား။ဒီနှစ်ယောက်မှနှစ်ယောက်စလုံးကအပြစ်ကျူးလွန်ခဲ့ပါတယ်။တို့ရတွင်ရှိုးလူကဘုရားသခင်စီကိုပြန်မတိုးဝင်ဘူး။ ပြန်လေတောင်းပန်ခြင်း၊နောင်နာရခြင်းမရှိဘူး။သူရဲ့ဘัวအတ္တတာတစ်လျှောက်လုံးသူစိတ်ကြိုက်သူသဘောတိုင်းပဲအသက်ရှင်ခဲ့တယ်။ဒါဝေက္ခာရောအလိုမဟုတ်ပါဘူး။သူမာယွန်းသွားတဲ့ခါမှာဖရဲသခင်ကြီးကိုမာပပါပြီဆိုပြီးတော့သူကပြန်လေပြီးတော့ဝင်ချတောင်းပန်မှုရှိခဲ့တယ်။ငါဇောတခုမြောက်တော့စားလိုင်အပိုင်ငဲ့တစ်ဆယ်မှာဘလို့ပြောလဲဆိုရင်တော့"အိုးဖရဲသခင်အကျွန်ုပ်အထဲနိုင်စင်ကြယ်သောနှလုံးကိုဖန်ဆင်းတော်မူပါ။မြဲမြံတည်ကြည်သောသဘောကိုအသစ်ပြုပြင်တော်မူပါ"လို့ဖොပြခဲ့ပါ ดาวิกาตุสูตองเน่พญาทกิงจโนโกข่นหลบมาจโนเยนํองดาวโกเปลี่ยนพี่รออติพั่นเซนเป้บะสินเจเรนํองโกพั่นเซนเป้บะจโนอเถิมาเมี้ยเมียนตีจีเดะตะโบโกอติปิゅญเป้บะโลตูกาสุตองเกบะดาวิกาตะโบปอกเดตูเยนํองดาวม้ายื้นมูจองตูเยตะต๋าเดะมาตูเมียโกเล่ปิ่บมามี่เดตูหยอกจาโกเล่ต่บมี่เดดากานํองดาวจองผิดเดะดาจองพญาทกิงจโนนํองดาวโกจโนบะจโนปิゅญเปิมะเมจโนจูซาบะเมโลตูมะเปียวบะ ကျွန်တော်နှလုံးသားကိုပြုတ်ပြင်ပေးပါလို့သူကတောင်းဆိုခဲ့ပါတယ်။ဒါကြောင့်မချေတော်ညောစီတိုင်ကျွန်တော်ဘုရားတက်တာတဲ့မှာကျွန်တော်ရဲ့နှလုံးသားကိုကျွန်တော်ဘာသာမပြုတ်ပြင်နိုင်ပါဘူးမပြောင်းလဲနိုင်ပါဘူး။ကျွန်တော်ရဲ့ခွင့်မလုံမှုတွေမာနာကြီးတဲ့နှလုံးသားတွေသူများကိုမချစ်တဲ့နှလုံးသားတွေဖရះသဘောတိုင်းမလိုက်လျှောက်ခြင်းတဲ့နှလုံးသားတွေကိုမိမိဘာသာစူးစားပြီးတော့ပြောင်းလဲလို့မရပါဘူး။ဖရះသခင်မဆာပေးပါဖရះသခင်ပြုတ်ပြင်ပေးပါလို့ဒါဝိကဲသူဆုတောင်းပေဆိုရင်တော့ဖရះသခင်ရပြုတ်ပြင်ခြင်းကိုခံရမှာဖြစ်ပါတယ်။ ရှင်ဘုရင်ရှောလူရဲ့တပ်သားတွေမှာဖះရနှစ်တက်တဲ့နှလုံးသားနဲ့အသက်မရှင်တဲ့အခါမှာဒုတိယယောက်ပဲဘယင်ဖြစ်ပြီးတော့သူ့ရဲ့သားစဉ်မျိုးဆက်ကဘယင်မဖြစ်တော့ဘူး။ဒါဝိကတော့အသက်တားထဲမှာအမားတွေရှိခဲ့တဲ့ကြောင့်လေဖះသခင်ကိုပြန်လေဝင်ချတောင်းပန်ပြီးတော့ဖះသခင်ထံတိုးဝင်တဲ့အခါမှာသူ့ရဲ့နှလုံးသားကိုပြုပြင်ပေးဖို့ဖះသခင်ကိုတောင်းဆိုတဲ့အခါမှာဖះသခင်ကသူ့ကိုခွင့်လွှတ်ပြီးတော့သားစဉ်မျိုးဆက်တိုင်းအောင်ရှင်ပြန်မျိုးဆက်မပြတ်စေရအောင်သားစဉ်မျိုးဆက်တိုင်းအောင်ကောင်းကြီးပေးခဲ့တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ် ဒါကြောင့်မို့သင်ရတတ်တာလေးမှာဒါဝိကဲတို့ဘုရားသခင်နဲ့တတ်တဲ့နှလုံးသားရှိမယ်။မှာသွားခဲ့ရင်လည်းဘုရားသခင်စီကိုပြန်တိုးဝင်မယ်။နောင်သားနဲ့ပြန်လဲဆက်ကပ်မယ်။ဘုရားသခင်စီကိုပြန်လာမယ်။ဘုရားသခင်ကျွန်တော်ရဲ့နှလုံးသားကိုပြုပြင်ပေးပါဆိုပြီးတော့သင်ကဘုရားရဲ့ပြုပြင်ခြင်းကိုခံယူမယ်ဆိုရင်တော့ဘုရားသခင်နဲ့တတ်တော်နှလုံးသားနဲ့သင်ကအသက်ရှင်နိုင်မှာဖြစ်တယ်။သင်နှလုံးသားကကောင်းစားပြီဆိုရင်တော့သင်ရဲ့လုပ်ရက်ကလည်းကောင်းစားလာမှာဖြစ်ပါတယ်။ဘုရားဝခင်ကသင်နှလုံးသားကိုစစ်ဆေးတဲ့ဘုရားရှင်ဖြစ်တယ်။ သင်တော့လုံးသားကိုနှစ်သက်ပြီးဆိုရင်တော့သားစဉ်မြေးဆက်တိုင်းအောင်ကောင်းကြီးမြင္လာခံစားမှာဖြစ်ပါလေဒါကြောင့်မို့ဘုရားသခင်နှစ်သက်တော်နှလုံးသားရှိခြင်းအပြင်သားစဉ်မြေးဆက်တိုင်းအောင်ဘုရားရဲ့ကောင်းကြီးမြင္လာခံစားတော်သူများဖြစ်စေဖို့ဝင္ကားပါလေအားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ